ပုံစံတွေရုပ်ထည်တွေလက်ဝင်ပစ္စည်းတွေစက်ပစ္စည်းအစိတ်ပိုင်းတွေနဲ့အနီမေးရှင်းအတွက်လိုအပ်တဲ့ပုံစံတွေကိုထုတ်လုပ်ပေးနိုင်ပြီးမြန်မာပြည်သူတွေနဲ့အစိမ့်သက်သက်ဖြစ်နေတဲ့ 3D ပရင်တာတွေကိုမေလ28ရက်မှာ Life and Challenge ကုမ္ပဏီကမိတ်ဆက်ပေးခဲ့ပါတယ်။မြန်မာနိုင်ငံမှာ 3D ပရင်တာပထမဆုံးစတင်အသုံးပြုတဲ့သူတို့ကုမ္ပဏီအနေနဲ့ဒီနည်းပညာဟာမြန်မာလူမျိုးတွေအတွက်မရင်းနှီးသေးတာမို့လာရောက်ပြသတာဖြစ်တယ်လို့ပြောပါရယ်။စီးပညာနယ်ပယ်အတွက်လဲအများကြီးအသုံးဝင်သလိုထိဆုံးသူရဲ့ဒဏ်ရာကိုလည်းပုတ်တိုးခင်စကန်ဖတ်တာပြီးပြန်ကြည့်ဖို့လည်းအဆင်ပြေစေတယ်လို့ဆိုပါရယ် 3D ပရင်တာကိုသုံးဖို့ကွန်ပျူတာထဲမှာ 3D ဆော့ဖ်ဝဲတစ်ခုခုနဲ့စွဲထားတဲ့ format ကိုထုတ်ဖို့လိုပြီးစွဲဖို့ခက်ခဲရှုပ်ထွေးတဲ့အစိတ်ပိုင်းပုံစံတွေလူပုံတွေအတွက်ဆိုရင်တော့ 3D စကန်နာကိုသုံးရမယ်လို့ဖန်တီးရောင်မှာပြုလုပ်တဲ့မိတ်ဆက်ပွဲမှာကိုလင်းထင်ကရှင်းပြပါရယ်ဒီ 3D ပြန်အောင်ထုတ်မှဆိုရင် 3D model တခုရှိရတယ်ဗျကွန်ပျူတာမှာကိုယ်တိုင် create လုပ်ထားတာဖြစ်ဖြစ်ကိုယ်တိုင်ဆွဲတာ AutoCAD နဲ့လိုဖြစ်ဖြစ်ဟိုမှာ ZBrush လိုဟာမျိုးဟို 3D မှာစသဖြင့် 3D ဆွဲလို့ရ software တခုနဲ့ဆွဲထားတဲ့ format ကိုကျွန်တော်က dummy ထုတ်လို့ရတယ်အဲ့လိုမဟုတ်ဘဲနဲ့တချို့ဟာကြတော့ဆွဲဖို့ခက်တာတွေရှိတယ်ဟိုမှာရှုပ်ထွေးတဲ့အစိတ်ပိုင်းတွေဟိုမှာ character လိုဟာမျိုးတွေအရင် complex ဖြစ်တယ်နောက်ကဟိုလူလိုဟာမျိုးတွေလူကြတော့တူအောင်ဆွဲဖို့ဆိုတာလုံးဝဟိုတရားခံတူအောင်ဆွဲဖို့ဆိုတာတိတ်မဖြစ်နိုင်ဘူးအဲ့လိုမျိုးကြတော့ကျွန်တော်စကန်နာနဲ့ဖတ်ရတယ်စကန်နာနဲ့ဖတ်တဲ့ခါကျတော့အဲ့ဒီဖတ်လိုက်လို့ရှိရင်အဲ့ 3D data ကြီးကဒီကွန်ပျူတာထဲရောက်သွားတယ်အဲ့ဒါကို 3D printer ထုတ်တယ်နောက်လို့စကန်နာနဲ့ဖတ်တဲ့ဒီ 3D data တွေကဒီ 3D printer ထုတ်တာတခုတည်းမကောင်းဘူး animation မှနေမှာသုံးလို့ရတယ်ဥပမာလူတယောက်ဒဏ်ရာနဲ့တိတ်ဆုံးတယ်သူ့ရဲ့ဒဏ်ရာအနေထားတွေကိုစကန်ဖတ်ပြီးတင်ထားလို့ရတယ်ဒါဘာလို့တေသွားတဲ့လူကြတော့အကြိုက်လက်ထားလို့မရဘူးသူအလောင်းပျက်စီးသွားမှာအတချိန်မှာသူဒီ body နဲ့ပတ်သက်ပြီးတော့ဒီဓာတ်ဒဏ်ရာဥပမာပြန်ကြည့်ခြင်းနဲ့အဲ့လိုမျိုးဆိုရင်ဒီစကန်ကိုပြန်ကြည့်လိုက်လို့ရှိရင်ငိုအတိုင်းပဲသူကပြန်မြင်လို့ရတာပေါ့ဟိုတုံးလို့ရတဲ့ level တော့အများကြီးဟိုမှာစိတ်ပညာ level တွေမှာလည်းအများကြီးတုံးလို့ရတယ်စကူနဲ့ထုတ်တဲ့ 3D printer အပြင်အရေး plastic အမှုန်လေးနဲ့တုံးရတဲ့ 3D printer နဲ့ scanner ပစ္စည်းနှစ်မျိုးကိုသူတို့အနေနဲ့ကိုယ်စားလှယ်ယူထားပြီးဒီနည်းပညာနဲ့ပတ်သက်ပြီးသင်တန်းပေးတာတွေလည်းလှုပ်ဆောင်နေတယ်လို့ဆိုပါရယ် LED နည်းပညာဖြစ်လို့ပါဝါစားတက်တာတဲ့အပြင် scanner ကဒေါ်လာ2000ပလတ်စတစ်နဲ့ထုတ်တဲ့ 3D ပရင်တာကဒေါ်လာ 2,900 ဝန်းကျင်ရှိပြီးတခြားပစ္စည်းတွေကတော့ယူရို 4,000 နဲ့အထက်ဈေးသတ်မှတ်ထားပါရယ်